Soutare, tu e gole! Cala a boia e a base! Cha soutare, mau me canso! Cala a boia e a base! Geramo! Aurami! Geramo! Aurami! Geramo! Aurami! Don't go up on me anymore. ပြစ်ခတ်ခံရမှုကြောင့်တေဆုံးခဲ့ရတဲ့လူငယ်ရဲ့နေအိမ်ရှိမှာဝန်ထဲချင်းအထိတ်မှတ်ကိုပြည်သူတွေကမလ၁၉ရက်နေ့အရှိမဟာဝန်ထဲချင်းအထိတ်မှတ်ကိုပြည်သူတွေကမလ၁၉ရက်နေ့အရှိမဟာဝန်ထဲချင်းအထိတ်မှတ်ကိုပြည်သူတွေကမလ၁၉ရက်နေ့အရှိမဟာဝန်ထဲချင်းအထိတ်မှတ်ကိုပြည်သူတွေကမလ၁၉ရက်နေ့အရှိမဟာဝန်ထဲချင်းအထိတ်မှတ်ကိုပြည်သူတွေကမလ၁၉ရက်နေ့အရှိမဟာဝန်ထဲချင်းအထိ
ောင်းကလာပါမြို့နယ်နေပြည်သူတွေစီကတည်ရပါတယ်ကြဆုံသွားတဲ့မောင်မေကန်ဆုံးကောင်းရမွန်ရရောက်ပါစေ